皆さん こんにちは. Time Study and Do 文法 ပညာဒါနတန်းကနေပြီးတော့ကြိုဆိုပါရစေရှင် ကဲတော့ဆန်းစီရူကပြီးကြရက်က Day 1 ဆိုပြီးတော့မေကုန်လေးတင်ပြလိုက်တယ်မနေ့ကဆန်းစီရူအဖြစ်ပေါ့နော်အဖြစ်တိုက်ပြလိုက်တယ်ဒီနေ့မှာတော့အဲ့ဒီအဖြစ်ကိုပြန်ပြီးတော့ရှင်းပြပေးမှာပေါ့နော်အဲ့တော့ဆန်းစီကတော့ဒီမှာဆိုအယောင်လေးတွေချက်ထားတယ်ဆန်းစီကစာကြိုက်နဲ့အဲ့လို highlight လေးဖောက်ပြီးကြက်တက်တယ်လို့ကြောင်းသားတွေကိုလည်း highlight ဖောက်ပြီးတော့ပေါ့နော်အဲကြက်ပါဆိုပြီးတော့ပြောတတ်တဲ့ခြင်းတွေရှိတယ်ဘာလဲဆိုတော့ကြည့်ရတာရှင်းရှင်းလင်းလင်းဖြစ်အောင်လို့ပေါ့နော်စာတွေများလာရင်ဆန်းစီလေးကြည့်ရတာမျက်စိတွေထဲမှာရှုပ်တယ်လीเนาะအဲ့တော့မှားပြီးတော့ကြံခဲ့တတ်တာပေါ့နော်ကဲဆိုတော့အဲ့တော့ကဲဆန်းစီတို့ကဒီမှာအဖြေလေးတိုင်ရင်နဲ့ရှင်းလင်းချက်ကလေးတွေကို ကြည့်ကြကြအောင်เนาะအဲ့တော့ဆန်းစီတို့မှာအားလုံးသိတဲ့အတိုင်းပဲပညာသိဆုံးဆိုပြီးပေးထားတာရှိပါတယ်အခု day 1 ဆိုပြီးနောက်ထပ် day 2 day 3 ဆိုပြီးဆန်းစီတို့ဒီအဲဒီပေါ့ဘုံပိုးတွေကိုပေါ့เนาะ3လ တင်ပြီးသွားမှာဖြစ်ပါတယ်အဲ့တော့3လလုံးလုံးမှာပေါ့เนาะတင်ပြီးတဲ့ခေါက်တိုင်းမှာတက်မှတ်ထားတဲ့ချိန်တော့တွင်မှာအားလုံးပြီးစီအောင်ဖြည့်ဆိုမယ်ဆိုရင်အဲ့ဒီထဲကမှာမှန်မှန်ကန်ကန်နဲ့ဖြည့်ဆိုနိုင်ပြီးအမှန်အများဆုံးရတဲ့အကြောင်းသားကိုဆန်းစစ်တို့တက်မှတ်ထားတဲ့ပညာသင်စုတွေကိုပြီးသွားမှာဖြစ်ပါတယ်ဒါကြောင့်မို့လို့ဆန်းစစ်တို့ဒီလိုမျိုးလေးမိကုန်းလေးတင်ပြီးဆိုရင်အဲ
บ่เนาะแล้วตัวก็တော့ปกติผีเลยไม่ผีผู้สรเอาเลยเซนเซอร์ว่าจี้อ่ะมาผิดแต่ด้วยจ้ามุโลบ่เนาะเออย่าๆไม่ย่าๆ조사ပြီးတော့ผีจี้ပါပြီးတော့เซนเซอร์ခုလိုပြင်ရှင်းပြတဲ့ခါမှာไลပြီးတော့หน้าถามมาเนาะอ๋อအဲ့ခါကျမှကိုကဘာကြောင့်ဒီနေရာမှာငါအတွေ့လေးဘယ်လိုမှားသွားတယ်ဒီနားလေးကဘာကြောင့်ဒီလိုမှန်းတာလဲဘာကြောင့်မှားတာလဲဆိုတော့သိနိုင်မှာဖြစ်ပါတယ်ចောင်းသားတယောက်ဒီ grammar တစ်ခုတည်းကိုအလွတ်ချက်ပြီးရနိုင်အောင်မရပါဘူးအဖြေအမှားအမှန်ကိုရွေးချင်နိုင်မှာမှဆောင်းမွဲမှာအမှန်ကောင်းကောင်းနဲ့အောင်မြင်နိုင်မှာဖြစ်တဲ့အတွက်ကြောင့်မို့လို့တတိကြာကြာလေး조사ကြမယ်เนาะကဲဖတ်ကြည့်ကြအောင်ပါ1. 小さな子供がこんなに遠くまで一人で来られっこない。ばの。そのジェナーがろ、何々小さいす、こないそらで、何々まないま、でじゃれ。何々A ဟာစုက9ဆိုတဲ့အတိပဲပါเนาะ A မဖြစ်နိုင်မှာတေချာတလောက်ရှိတယ်ဆိုတဲ့အတိပဲမျိုးပြောတာပါဟာစုက9ပေါ့เนาะမဖြစ်နိုင်ဘူးဆိုတဲ့အတိပဲမျိုးပါကဲတော့ sense တော့ဒီမှာဆိုရင် grammar တစ်ခုကိုကြက်မယ်ဆိုရင် sense ပြတ်တဲ့နီးလေးရတော့ပေါ့เนาะဒီမှာဂျပန်လိုရှင်းလင်းချက်ကိုကြည့်မယ်ပြီးရင် setsu suku လို့ခေါ်တဲ့သူနဲ့ပေပေါင်းနဲ့တွဲသုံးတယ်လဲဆိုတာကိုကြည့်မယ်ပြီးတဲ့ခါကျတော့မှ sense ရဲ့ rebel နဲ့တွဲပြီးမှတ်တယ်ဆိုတဲ့ချက်တဲ့ပုံစံနီးပေါ့เนาะကဲအဲ့တော့ဒီမှာဆိုအရင်ဆုံး sense တော့ဂျပန်လိုရှင်းလင်းချက်ကိုကြည့်ပြီးဆိုရင် setsu suku စီကိုတွားပါမယ်ကဲဟုတ်ပြီအဲ့တော့ဆန်စစ်တို့ဒီမှာကြည့်ပါမယ်ဆက်စုစုခုလို့ဆိုရဲသူနဲ့ပင်ဖောင်းနဲ့တွဲသုံးတယ်လဲဆိုရင်ဒိုရှိရဲ့ mass k mass ဖောင်းနဲ့တွဲသုံးပါတယ်နောက်ပြီးခါနိုခေရဲ့ mass ဖောင်းနဲ့ plus chi san sik ko nine ဆိုတဲ့ပုံစံနဲ့တွဲသုံးပါတယ်ဒီမှာဆိုရင်ခိုရာတဲ့ mass ပေါ့နော်အဲ့ဒီရဲ့ mass ကိုနော်ဖြုတ်ပြီးတော့ဒီနေရာမှာဆိုရင်ချီဆိုင်စုခို9ဆိုတဲ့ပုံစံမျိုးလေးနဲ့တုံသွားခြင်းပဲဖြစ်ပါတယ်ကဲအဲ့ဒီတော့ဒီမှာဆိုလို့ရှိရင်ဆက်ပြီးတော့ကြည့်ကြည့်ပါမယ်။ကဲအဲ့တော့ဒီမှာသူကဒီတရက်ဆန်ပန်းလေးကိုပေါ့နော်။နည်းနည်းလေးအဲထူးဆန်းနေတာလေးမျိုးသူကရှင်းပြပေးထားပါဗါး။ခါနေတူဝါတဲ့။ A mask ကြီးပေါ့နော်။ A ရဲ့ mask ပေါင်းနဲ့သူကတွဲပြီးတော့သုံးပါတယ်။အဲ့တော့ခါနေတူနော် plus ခါနေတူဆိုတဲ့ပုံစံဖြစ်ပြီးတော့ A ဆိုတဲ့ကိုသူကတက်ခိနိုင်နော်။ A ကိုပြုတ်လို့ဖို့ကမဖြစ်နိုင်ဘူးလို့ဆိုတဲ့ပုံစံမျိုးပဲဖြစ်ပါတယ်။အဲ့တော့ဆန်စစ်တော့ခါနေတူကိုမြင်ပြီးဆိုလို့ရှိရင်ကိုယ်စိတ်ထဲထဲမှာဒါကိုနော်ခါနေလူဆိုတော့အဟုတ်ပါကြလို့ပဲထင်ပါပဲเนาะဒါပေမဲ့သူရဲ့အဓိပ္ပာယ်ဒီစုရုကိုတူပါတခိနိုင်ဆိုတော့ပေါ့နော် negative sign နဲ့အငင်းပုံစံမျိုးဖြစ်နေတယ်ဆိုတာလေးကိုလည်းသတိထားရမယ်เนาะကဲဟုတ်ပြီအဲ့တော့ဆက်ပြီးတော့ကြည်ပါမယ်2最近家族間の殺人など新規がたいニュースが多いเนาะခုတလောမှာတဲ့ပြောရမယ်ဆိုလို့ရှင်မိသားစုအတွင်းပေါ့เนาะကိုမိသားစုအတွင်းမှာပဲဖြစ်တဲ့ပေါ့เนาะလူသက်မှုပေါ့เนาะကိုမိသားစုအတွင်းမှာပဲလူသက်သမားရှိနေတာပေါ့เนาะအဲ့လိုအမှုကိစ္စမျိုးတွေပေါ့เนาะစာတာမျိုးတွေအဲ့တော့新規がたいဆိုတာကတော့ယုံကြည်ဖို့เนาะယုံရအောင်ဘလို့မကိုအဖြစ်လဲယုံဖို့ခက်ခဲတဲ့မူကြီးနေပေါ့နော်ဒီလိုလုံးလိုက်မယ်လို့ဘယ်သူမှလည်းထင်မမထားတဲ့တကယ်ကိုယုံကြည်ဖို့ခက်ခဲတဲ့ပေါ့နော် news ကအိုးတည်နေကများတယ်လို့ပြောတာပါနော်ကဲဟုတ်ပြီအဲ့တော့ဆန်စစ်တွေကသူ့ရဲ့ဂျပန်လိုရှင်းလင်းချက်ကလေးဂါတိုင်ရဲ့ဂျပန်လိုရှင်းလင်းချက်ကလေးကိုကြည့်ပါမယ်အေဆူရုနော်ကမုစုခါရှိနာခနာခါအေဆူရုကိုတူကတက်ခိနိုင်အေကိုပြုတ်လို့ဘဝခက်ခဲတယ်တော်တော်နဲ့အေကိုလုဖို့ကမဖြစ်နိုင်ဘူးဆိုတဲ့အဓိပ္ပာယ်မျိုးပဲဖြစ်ပါတယ်ကဲဟုတ်ပြီအဲ့တော့ဆန်စစ်တို့ကဒီမှာဆိုရင်ဂါတိုင်ကိုယူလိုက်တယ်ပေါ့နော်
같이 우리 뜨지네 소리도 같이 예리비야 집에서 대비하노 여가 나이 번호 알람이 피난세야 장어 메시 나르코와 에루 소리 대비하노 게 에러 디마 솔루시 산세루가 노 두네 번호 세주스쿠리 뚜에똥나리고 지지바메 도시노 메스케 plus gardine เนาะ ตัว mass pound เนี่ย เนาะ plus gardine เนี่ยด้วยပြီးတော့ 3 เนี่ยပုံစံမျိုးပဲဖြစ်ပါတယ်ဒီမှာ gachida เนาะ gachida ဆိုတာကတော့ a เนาะ a maskey noun ဆိုတဲ့ပုံစံဆိုတော့ သူဒီ maskey နဲ့လည်းတွဲပြီးတော့ 3 နဲ့ noun နဲ့လည်းတွဲပြီးတော့ 3 နဲ့ပုံစံဖြစ်ပြီးတော့ a က o ဝိ เนาะ a ကများတယ်အစောကစက်စစ်ပြောတဲ့ g ပဲလို့ဆိုတဲ့အဓိပ္ပာယ်မျိုးပဲဖြစ်ပါတယ် san မှာ เนาะ yoga nine နနိနနိ wa เนาะ तू आ मस्के ने ट्वेबी रो तो ने मस्के प्लस योगा नाइन सुरे पंसे म्यो फिर पीरो ए सुरु हो होगा नाइन नो ऐरा उपयोग लो नीला मशीबू नो अलो लो नीला मशीबू लो सुरे देवे म्यो बे फिर पारे के ऐरी रो सबीरो जीबा में सैम ओना नो हितो गा ब्योइनो है यानो मारु खारा साबिशी गेनी Soto miteiru pono aro mengli gare di seyong ye pono seyong ye akan ye prinpao ka ni pi ro thi chen ni de bon po de pono pongsan le ne apin go chi ni de so le dei pe pono aro sabishi ge no so ro tu ye japan lo shin ni jet kle ya a so no so so ra ga alo phit de bon po de so le dei pe ya ba de aro tu o set pi shin pyat tha le shi ba de a ge da di a so da so le dei pe phit pi ro a ge ni di a Sony လို့ဆိုတဲ့အဓိပ္ပာယ်မျိုးပဲဖြစ်ပါတယ်။ကဲအဲ့ဒီတော့ဆိုရတော့သိရနော်ပုံပေါ်တယ်ဆိုတဲ့အဓိပ္ပာယ်ပါ။အဲ့တော့ဒီမှာဆိုရင်စသုစုခုအပေါ့နော်သူနဲ့ပဲဖောင်းနဲ့တွဲသုံးတယ်လဲဆိုရင် e ခေယောရှိမှာအေကိုဖြုတ်ပြီးတော့plus ge ဆိုတဲ့ပုံစံမျိုးပဲဖြစ်ပါတယ်။ဒါလေးကိုတတိယချာချာမှတ်ဖို့လိုအပ်ပါတယ်နော်။ကဲအဲ့ဒီတော့ဆက်ပြီးတော့ကြည့်ကြည့်ပါမယ်။ဘောနော်အဲ့တော့ဒီမှာဆိုရင်စာပြီးရှိစာနီစာပြီးရှိခု စာဘီရှိခဲတယ်ပါเนาะစာဘီရှိစာနီလို့သူကရှင်းပြထားတယ်เนาะအဲ့တော့စာဘီရှိခုဆိုတော့သိပါတယ်เนาะအီကိုဖြုတ်ပြီးတော့ခုပေါင်းလိုက်တဲ့ပုံစံလေးစာဘီရှိခဲတယ်ပါเนาะအထီးကျမ်းမယ်ဆိုရင်ဆိုတဲ့အဓိပ္ပာယ်ပေါ့เนาะအဲ့တော့စာဘီရှိစာနီမှာကြည့်မယ်ဆိုလို့ရှင်စเนาะစဒီတဲ့အီခေယောရှိမှာသူကအီကိုဖြုတ်တယ်နာခေယောရှိဆိုရင်နာကိုဖြုတ်ပြီးဘာပေါင်းလဲဆိုစပေါင်းလိုက်ပြီးတော့ဒိုန
ကျွန်တော်ကနဂူရိုင်းအေကာဆိုတော့ဘလောက်တောင်မှအထီးကျန်စရာအထီးကျန်ဘူးကောင်းလိုက်တယ်လို့ဆိုတဲ့အထိပယ်မျိုးပဲဖြစ်ပါတယ်ဆိုတော့ဒီစလုံးလေးကိုတည်တည်ချာချာလေးမှတ်သားထားဖို့တော့လိုအပ်ပါတယ်ကဲတော့ဆက်ပြီးကြည့်ပါမယ်ယွန်းမိုင်းနေချီဥစားခဲအောင်နှုန်းထဲရုံကြအီကရခနာရွာခဲကနိုင်ကြနိုင်သူဆိုလို့ချင်တာကတော့ဘောနော်နေတိုင်းเนาะအရက်ကိုတောင်းနေတာမှလားเนาะနေတိုင်းအရက်ကိုတောင်းနေတယ်
彼女の家に行ったきり帰ってこない。けど、きりの、きりへデビディ、バッタママの、いたまま、ビー、それはカジャラベルするし、え、なになにげれ、え、たい、それはデビバーの、あら、とし、まあ、するし、たファーメンライバーで、あら、たけい、プラス、きり、それ、ぼんざめ、ピバーで、あら、たぴとがーで、の、こわ、たんびよ、ぴゃなびで、なおま、とまわ、の、かのじょう、そらから、とえ、ちとえ、えんご、の、とわら、え、とわび、とわげれ、え、たいめ、くちえ、ディバピレ、帰ってこないの、ぴゃむらう、それ、デビベピバーで。6、今、私は家族に問題があって、旅行、どころではない。の、あら、ソロジナガロ、えー、どころではない。それ、デビベディ、という状況、る、それ、チーニーリ、デイル、パマナ、ダンダリ、バイ、ボノ、チーニーミューリではない。ミシバウ、それ、デビベミューバー。あら、ソロジナガ、
ကျွန်တော်ဟာမိသားစုမှာပြဿနာရှိနေတဲ့အတွက်ကြောင့်မို့လို့ခရီးသွားနိုင်တဲ့အချိန်မျိုးသူ့မှာမရှိပါဘူးဆိုတဲ့အဓိပ္ပာယ်မျိုးပါကြဲတော့ဆက်စုစုကိုကြည့်မယ်ဆိုရင်ဒိုရှိနော်ဂျီရှော့ခဲရဲ့နောက်တဲ့အီလူရဲ့အီခေယောရှိမှာအီပြန်ပါပါမယ်နောက်ပြီးမဲရှိပါနော်အဲ့တော့မဲရှိ ပလက်စ်တူကိုတော့ဒေဝါ9ဆိုတဲ့ပုံစံမျိုးနဲ့တွဲပြီးတော့သုံးပါတယ်ကြဲတော့ဒီတဲ့မှာဆိုရင်သူကနီချင်းငိုင်း9လေးကိုရှင်းပြပေးထားပါတယ်နော်နီချင်းငိုင်း9ဟာဒီမှာဆိုရင်နီချင်းငိုင်း9ဘောနော်ဒါခန်းချင်းနဲ့ပြထားတာဒါတော့သူရဲ့ဖက်တဲ့ပေါ့နော်ဟီရာဂနာအတန်အတွင်းနဲ့ဘောနော်အဲ့လိုဖြစ်ပြီးတော့ အတိပ္ပယ်ရတဲ့ဂရမ်မာပက်တန်မျိုးပဲဖြစ်ပါတယ်။ကဲဒီလိုဆိုလို့ရှင်တော့ဒီမှာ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 ဒီ
ဒီလိုမျိုးပြောမိတာမျိုးလေးဖြစ်တဲ့တာတကြမလို့ပေါ့နော်တိတိကျကျလေးလေ့လာမှတ်သားပြီးတော့ကြိုးစားကြမယ်နော်